အားလုံးမင်္ဂလာပါနော်ညီကိုတို့အားလုံးမင်္ဂလာပါကျွန်တော်ရဲ့ Football Master တိုက် YouTube Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ Champion League ပွဲတွေပြန်စားနေပြီဒါကျွန်တော်တို့ဗုဒ္ဓနေ့ည22ရက်နေ့ဗုဒ္ဓနေ့ည Champion League ဒုတိယညပေါ့နော်ကျွန်တော်မနေ့ကတော့ဒါ Free Hit နာရခဲ့တယ်ပေါ့အဲ့တော့ဒီနေ့မှာဗုဒ္ဓနေ့ညတော့ဒါကျွန်တော် Free Hit တပွဲအကြိုက်ရွေးပေးပါပေါ့နော်အဲ့တော့ Free Hit မရွေးခင်ကျွန်တော်ကြော်ညာနည်းနည်းကြော်ညာနေတာကကျွန်တော်မမတွေဒီရက်ပိုင်းနေ့တိုင်းဒီပါနိုင်နေတာပေါ့နော်ဒါကျွန်တော်နိုင်ငံတကာနောက်ဆုံးနေ့ကနေပြီးတော့နောက်ဆုံးနေ့မှာ body ရောမောင်းအောင်ရတယ်ပြီးတော့ဒါကလပ်ပွဲပြန်စားတာတောက်ကြစနေတင်ခုနေနိုင်တယ်ကျွန်တော်ဒါတင်းတင်းလိုက်ရင်တရက်ပဲကြားရတယ်မနေ့ကဒါကျွန်တော်အာမကန်ပွဲ3ပွဲရတော့ဒါ3ပွဲတော့အော်ဝင်းတာပေါ့နော်အဲ့တော့ဖီနီကိုတွေလည်းဒါနိုင်ငံတကာနောက်ဆုံးနေ့မှာရတယ်ကျွန်တော်တို့စနေတင်ခုနေ2ရက်ရတာပေါ့နော်2ရက်စတိုက်နိုင်တာပေါ့ဖီနီကိုလည်းဆုံးပွဲမရှိသေးဘူးပေါ့နော်အဲ့တော့မနေ့ကတော့ဒါကျွန်တော် Free Hit နာရတယ်ဒီနေ့မှတော့ဒါကျွန်တော် Free Hit တပွဲရွေးပြီးတော့နော်ဒါကျွန်တော်အကြိုက်ပေါ့အဲ့တော့ဒီနေ့ညဗုဒ္ဓနေ့ညတော့ကျွန်တော်ရွေးရတဲ့ပွဲကဒါကျွန်တော်တို့ဒါ Sporting လက်စပေါ်နန်းမာဆေးတဲ့ပွဲတာနော်အဲ့တော့ Sporting လက်စပေါ်ကနေအိမ်ဝဲကနေဒါကျွန်တော် level 50ပေးရတယ်ဂိုးဘောစီက3တီဖွင့်လာတာပေါ့နော်လက်စီချိန်အဲ့တော့ဗျဒီနှစ်တင်းကလက်စီနှစ်ပွဲကံပြီးတော့ဒါတပွဲနဲ့တပွဲဆုံးပဲဖြစ်နေတာဂျာမ3မှပဲဖြစ်နေတယ်နော်ခြေစွမ်းရကြည့်မှဆိုရင်ကျွန်တော်တို့ဒါဒီနှစ်တင်းရဲ့ခြေစွမ်းမှာဗျနော်ဒါမာဆေးတင်းကနည်းနည်းပိုကောင်းလာကိုကျွန်တော်တွေ့ရတယ်နော်ဘာဖြစ်လဲဆိုတော့မာဆီယာယူအမက်တစ်ပွဲမှာမာဆီယာတော်တော်ကောင်းခဲ့တယ်ဗျာနော်ကစားပုံပါလေဒါယူအမက်တစ်ပတ်တော့ဒီနှလုံးနိုင်သွားတာပဲအဲ့တော့စပိုတီလက်စပေါ်ကလည်းဒါနာပိုလီကိုဆုံးခဲ့တဲ့ဆိုရင်မှဒါကျွန်တော်ကစားပုံအလေလိုက်တော့ရှိတာပေါ့နော်ဒါပေမဲ့ဒီမာဆီယာကစားပုံကဒါဗီဒီယိုနဲ့ပွဲမှာတကယ်ကြီးကောင်းခဲ့တာကျွန်တော်မာဆီယာလည်းဒါအိမ်ဝင်းမှာအေဂျက်ကို4-3ညနဲ့နိုင်တယ်ဒါကျွန်တော်တို့ဒီစပိုတီလက်စပေါ်ကလည်းကာရ MRT ကိုဒါ419နိုင်တာပေါ့နော်ကာရ MRT အသင်းငယ်လေးဆိုပေမဲ့လည်းဒါကျွန်တော်တို့ဒါဆဲတက်လို့အသင်းမျိုးသူဖြုတ်လာတဲ့ဆိုတာဒါဆော့တော့လို့မရဘူးပေါ့နော်ဒါအဲ့ဒါကြောင့်အဲ့တော့ဒီညပွဲကိုကျွန်တော် level 50 body ဈေးတန်းမှာတော့ကျွန်တော်မြင်ရပြောရင်ကျွန်တော်မာဆေးကဗျနော်မာဆေးကဟိုလားဗျခြေသွားပို့ကောင်းတာမှန်တာဒါပေမဲ့မာဆေးကအရှိရနေတဲ့ဂိုးတော်များအပူမီယာနဲ့ဂရီဝတ်တွေရနေရနေတာနော်ဂရီဝတ်လှုပ်မှာအပူမီယာတွင်းမှာအဲ့ဒီကနေရနေတာနောက်ပြီးတော့အပူမီယာအသက်36နှစ်ရှိပြီဗျာနော်ဒီနိုင်ငံတကာပွဲစဉ်တွေမှာလည်းကစားလာပြီးကလပ်ပွဲစဉ်တွေမှာလည်းကစားလာကျွန်တော်ကနည်းနည်းပြိုင်းနေပြီလို့ထင်တာဗျာနော်ဒီပွဲတော့ကျွန်တော်စိတ်ထင်တော့ Sporting လို့ဆိုဖို့ဆောမှာမဟုတ်ဘူးနော်ဘာဖြစ်လို့ဆိုတော့ဒီအမော်ရင်ကန်ပြီးတဲ့နောက်ပိုင်းကွဗျာဒီနီးပြားဒီ Champion League မှာနိုင်ပွဲမရသေးပြီးခဲ့တဲ့ MRD နဲ့ပွဲမှာဒါနိုင်ပွဲရပါလားအဲ့တော့သူ့ရဲ့ဝင်းမှာသူပထမပွဲမှာနိုင်ပွဲရတယ်ဒီညပွဲကိုတော့ဒါကျွန်တော်စိတ်ထင်တော့တေချာပြင်ဆင်လာမယ်ပွဲလို့ကျွန်တော်မြင်ရနော်မာဆေးကောင်းတော့မှန်တာကျွန်တော်ထင်တော့မာဆေးနိုင်မှာတော့မဟုတ် Sporting ကိုကြီးမှာနော်ကျွန်တော်တို့ဒါ level 50 body ဈေးထားမှာဒါကျွန်တော်ကတော့ဒီ Sporting လက်စပေါ် body ကိုကျွန်တော်ကြိုက်တယ်ပေါ့နော်ဒီကျွန်တော်မာဆေးကောင်းတာတော့မှန်တယ်ဒါပေမဲ့ဒီပွဲတော့ Sporting ကိုမှာတော့လွယ်မှာတော့မဟုတ်ဘူးပေါ့နော်ဘာဖြစ်လို့လဲဆိုတော့ကျွန်တော် Sporting လက်စပေါ်မှာဗျလူငယ်တွေများတယ်ဗျနော်တသိန်းလုံးဒီပါဟိုလူငယ်တွေပြီးပါနောက်တစ်ချက်ရှိတာကကျွန်တော်ခုနကပြောလို့ဒီအပူမီယန်ပွဲပန်းလာမှုကနည်းနည်းလေးအားရော့အောင်မလို့ကျွန်တော်ခံမှန်းတာပေါ့နော်ဒီပွဲကိုဘာဖြစ်လို့အပူမီယာတက်36နှစ်ရှိပြီဗျာဒီကစားတာတောက်ဆော့ပါဒီပွဲက Sporting လက်စပေါ်ကွင်းမှာလွယ်မှာတော့မဟုတ်ဘူးနော်ကျွန်တော်တော့မာစီတိုက်စစ်နည်းနည်းလေးအလုပ်ဖြစ်ဖို့ခတ်သွားမလို့ကျွန်တော်ထင်တာအဲ့တော့ကြောက်တာကျွန်တော် Sporting လက်စပေါ် body ကိုကျွန်တော်သဘောကျတာပေါ့နော်အဲ့တော့ level 50ဈေးတန်းမှာတော့ဒါ Sporting လက်စပေါ် body ကိုကျွန်တော်သဘောကျတဲ့ဒီညတော့ကိုဒီကိုတို့အားလုံးအဆင်ပြေကြပါစေနော်